မြမရေးကိုမကြမီအချိန်တွင်ဖြည့်ရှင်းနိုင်မယ်ဆိုတာကိုတန်ရရှိပြီးအနည်းဆုံး၅နှစ်ကြာမယ်လို့အာဆီယံလက်ကျဥက္ကဋ္ဌဖြစ်သူကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ကခန့်မှန်းလိုက်ပါတယ်။၄၅ကြိမ်မြောက်အာဆီယံ EU မိတ်ဖက်ဆွေးနွေးပွဲတက်ရောက်ဖို့ဘယ်ဂျီယံနိုင်ငံဘရစဲမြို့ကိုရောက်ရှိနေတဲ့ကမ္ဘောဒီးယားဝန်ကြီးချုပ်ကဥရောပရောက်ကမ္ဘောဒီးယားနိုင်ငံသား2000ကျော်နဲ့ဒီဇင်ဘာ12ရက်ကတွေ့ဆုံစဉ်ပြောကြားခဲ့ရလို့တယ်ဖနန်းဖင်ဖို့သတင်းဌာနကဖော်ပြပါတယ်။မြမပြည်ကိစ္စဖြည့်ရှင်းနိုင်မှုကအနည်းဆုံး၅နှစ်ကြာမယ်လို့ကျွန်တော်ခန့်မှန်းတယ်။ဒီပြဿနာကိုဖြည့်ရှင်းဖို့နီလန်ကောင်ရှိရလို့ထင်ရင်သူတို့သွားရောက်ဖြည့်ရှင်းတဲ့ကျွန်တော်အာဆီယံအလှည့်ကျဥက္ကဋ္ဌတက်တန်းကလည်းကုံလူပြီးမှုအထူးကိုယ်စားလှယ်လဲမြမပြည်ကိုပြန်မသွားတော့ပါဘူးလို့ဝန်ကြီးချုပ်ဟွန်ဆန်ကပြောပါတယ်။အခုနှစ်ကောင်မှာကမ္ဘောဒီးယားရဲ့အာဆီယံအလှည့်ကျဥက္ကဋ္ဌတာဝန်ပြီးဆုံးမှဖြစ်ပြီးလာမယ့်2023မှာအင်ဒိုနီးရှားကဥက္ကဋ္ဌတာဝန်ထမ်းဆောင်မှဖြစ်ပါတယ်။ဝန်ကြီးချုပ်ဟွန်ဆန်ဟာဘရက်ဆယ်မြို့မှာဒီဇင်ဘာ14ရက်နေ့ကျင်းပမယ့်အာဆီယံ EU ထိပ်သီးအစည်းအဝေးပွဲမှာပူးတွဲသဘာဝပတိဖြစ်ဆောင်ရွက်မှာဖြစ်ပြီးဒီထိပ်သီးအစည်းအဝေးပွဲကိုမြန်မာနိုင်ငံကစစ်ကောင်ဆောင်မင်းအောင်လှိုင်ကိုဖိတ်ကြားထားခြင်းမရှိဘူးလို့သိရပါတယ်။ပြီးခဲ့တဲ့သတင်းပတ်အတွင်းဥရောပပါလီမန်ရဲ့ဖိတ်ကြားမှုနဲ့ဘရက်ဆဲကိုသွားရောက်ခဲ့တဲ့အမျိုးသားညီညွတ်ရေးအစိုးရ NUG လူ့အခွင့်အရေးဆိုင်ရာပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကမြမအရေးဖြစ်ရှင်းမှုအာဆီယံတူညီဆန္ဒ၅ရပ်ဟာအလုံးမဖြစ်ပေပုံမှန်အားကောင်းတဲ့အရေးယူမှုတွေပြုလုပ်ဖို့တိုက်တွန်းခဲ့ပါတယ်။